ဇနလန်ကိုပြောင်းဖို့ပြောခဲ့တဲ့အေဂျင့်ကိုအလောက်ထုတ်ပလိုက်တဲ့အီဘရာဟီမိုဗစ်ဇလာတန်အီဘရာဟီမိုဗစ်ဟာအမြဲတမ်းစကကြီးစကကြီးတွေပြောပြီးတော့မထင်ရင်မထင်တယ်လို့ပြုမှုတတ်တဲ့သူတွေဖြစ်ပါတယ်ဒီဇလာမဘွားတစ်လျှောက်မာနာတစ်ဖွဲသားနဲ့နေလာတဲ့မိုဗစ်တွေရိုင်အိုလာမတိုင်ခင်သူနဲ့အဆင်ပြေတဲ့အေဂျင့်ဆိုတာမရှိခဲ့ပါဘူးဇလာတန်ရဲ့ပထမအဆုံးအေဂျင့်ကသူ့ကိုပရီးမီးယားလိဂ်ကလပ်ဇနလန်စီပြောင်းရွှေ့ဖို့ပြောဆိုခဲ့မှုပါတယ်ပြောင်းရွှေ့ခြင်းတွေလောကလာစာတွေမပြောရသေးခင်မှာပဲဇလာတန်ကမယုံကြည်နိုင်စရာကောင်းလောက်တဲ့တုံ့ပြန်မှုတစ်ခုပြုလုပ်ခဲ့ပါတယ်ဇလာတန်ကကျွန်တော်ရဲ့ပထမအဆုံးအေဂျင့်ကကျွန်တော်ဘာလုပ်လဲဆိုတာကိုကောင်းကောင်းမသိပုံရတယ်။ကျွန်တော်အောင်မြင်မှုတွေကိုရရှိချင်ပါတယ်။ကျွန်တော်ကဘာကြီးကိုကြီးစိုးဖို့အတွက်ဆန္ဒလန်းနဲ့သွားစရာမလိုဘူးလို့ပြောပြီးသူ့ကိုကျွန်တော်အလုပ်ထုတ်ပလိုက်တယ်လို့ပြောဆိုခဲ့ပါတယ်။ဇလာတန်ကဇလာတန်ကိုတကယ်လို့ရှိခဲ့ပြီးခေါ်ယူဖို့ကြိုးစားခဲ့တာပါ။ဇလာတန်ဟာအေဂျင့်မှာဇလာမဘွားအဆအကိုခက်ခဲစွာဖြစ်တန်းခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့ဇလာတန်ကကဘာကြီးကိုကြီးစိုးမဲ့သူ့ရဲ့အိမ်မက်တွေအတွက်ဘယ်တော့မှအရှုံးမပေးခဲ့ပါဘူး။ဇလာတန်ကသတင်းတော်တယောက်ရဲ့အကြံပေးချက်အရရိုင်အိုလာကိုအေဂျင့်အဖြစ်ခန့်အပ်ဖို့ရွေးချယ်ခဲ့ပါတယ်။ရန်လာကိုရွေးချယ်ခဲ့တာကသူ့အိမ်မက်တွေကိုအကောင့်ထဲဖော်နိုင်ဖို့အတွက်တကယ်ချက်တစ်ခုလည်းဖြစ်ခဲ့ပါတယ်။သူတို့ရဲ့ပထမဆုံးတွေ့ဆုံမှုကလည်းတကယ်ကိုစိတ်ဝင်စားစရာကောင်းခဲ့ပါတယ်။ဇလာတန်ကကျွန်တော်တို့ဆူရှိဆိုင်ဆိုင်မှာတွေ့ခဲ့တယ်။ကျွန်တော်ကအနောက်တိုင်းဝန်းစုံဝင်ပြီး Rolex နာရီပတ်ထားတယ်။ Porsche ကစီးလာတယ်။ရန်လာကပန်းဝင်ပုံအပွင့်ခတ်နေတယ်။ဘောင်းမီရဲ့ Nice T-shirt ရယ်ပဲဝတ်လာခဲ့တယ်လို့ပြောဆိုခဲ့ပါတယ်။ရန်လာရဲ့ဝတ်စားစင်မှုကိုကြည့်ပြီးဇလာတန်ကဒါဟာအေဂျင့်မဟုတ်ရဲ့လားဆိုပြီးတန်ရဖြစ်သွားခဲ့ပါတယ်။ဒါပေမဲ့သူတို့နှစ်ယောက်ဟာစကားပြောလို့အပြီးမှာတော့ဇလာတန်ကရိုင်အိုလာကိုသူ့တပွားလုံးပုံပေးခဲ့ပါတယ်။ရိုင်အိုလာကဟင်းဝဲခွနဝဲမှာလိုက်တယ်။ကျွန်တော်တို့စားနေတာ၃ဘွဲကုန်တဲ့အချိန်မှာဒါရီဘသူကုန်စားမှလဲလို့သူ့ကိုမေးလိုက်တယ်။သူကစိတ်မပူပါနဲ့လို့ဆိုပြီးပြောတယ်လို့ဇလာတန်ကပြောပါတယ်။အဲ့ဒီအချိန်မှာရိုင်အိုလာကဇလာတန်ကိုအဲရီခေရဲ့အကောင်းဆုံးတိုက်စစ်မှုတွေနဲ့နှိုင်းယှဉ်ပြတယ်။ဇလာတန်ကသူကကျွန်တော်ကိုရှက်ရှန်ကိုက25ဘွဲမှာ23ကိုသွင်းထားတယ်။အင်ဇာဂီက28ဘွဲမှာ23ကိုသွင်းထားတယ်။ပီရာက24ဘွဲ့မှာ23ကိုတွင်းထားတယ်။မင်းက22ဘွဲ့မှာ4ကိုပဲတွင်းထားတယ်။ဒီချက်တွေနဲ့မင်းကဘာလို့ငါ့ကိုအေဂျင့်ခန့်ကျင်နေဟုတ်လားဆိုပြီးမေးတယ်လို့ပြောပါတယ်။ရန်လန်ရဲ့မိကိုနဲ့ဇလာတန်မှာအဖြစ်အသင့်ရှိနေခဲ့ပါတယ်။အဲ့ဒီအချိန်မှာကျွန်တော်ကသူ့ကိုတကယ်လို့ကျွန်တော်မှာသူတို့လိုမျိုးဆွမ်းဆောင်ရရှိနေရင်ကျွန်တော်အေဂျင့်တော်မလို့ဘူး။ကျွန်တော်အမေတော်အေဂျင့်လုပ်ပြီးကျွန်တော်ကိုရောင်းလို့ရတယ်ဆိုပြီးပြန်ပြောလိုက်တယ်လို့ဇလာတန်ကဆိုပါတယ်။ဇလာတန်အဖြစ်ကိုကြားလိုက်တဲ့နောက်မှာရန်လာကသူ့ကိုထင်ကြီးသွားခဲ့ပါတယ်။သိမကြခင်အချိန်မှာပဲရန်လာကဇလာတန်ရဲ့အေဂျင့်ဖြစ်လာခဲ့ပါတယ်။ဇလာတန်ကသူ့ရဲ့အထုပ်ပတိစာအုပ်ထဲမှာရိုင်အိုလာကကျွန်တော်ကိုဗာပြောလဲဆိုတော့မင်းဖြေတာရမ်းကောင်းတယ်ဒါပေမဲ့မင်းငါနဲ့အလုပ်တူတူတွဲလုပ်ချင်ရင်ငါပြောတဲ့အတိုင်းလုပ်မှရမယ်မင်းရဲ့ကားတွေရောင်းရမယ်မင်းရဲ့နိုင်ကိုရောင်းရမယ်နောက်ပြီးတနေ့ကို၃ကောက်လောက်ပြင်းပြင်းထန်ထန်လေ့ကျင့်ရမယ်ဘာကြောင့်လဲဆိုတော့မင်းရဲ့မှတ်တမ်းကအမိုက်တေလိုပဲလို့ပြောဆိုသွားခဲ့ပါတယ်လို့ဇီတာထားပါတယ်ဇလာတန်ကရိုင်အိုလာရဲ့အကြံပေးချက်တိုင်းလိုက်နာခဲ့ပါတယ်သူရရှိခဲ့တဲ့စူပလာတွေနဲ့အောင်မြင်မှုတွေကဇလာတန်ရိုင်အိုလာစကားနားထောင်ခဲ့တယ်ဆိုတာကိုသက်သေပြနေပါတယ်ဇလာတန်နဲ့ရိုင်အိုလာတို့ဟာပြည့်ပြည့်စုံနဲ့ပေါင်းဖက်မှုဖြစ်လာခဲ့ပါတယ်ဒါကိုလည်းသူတို့သိတယ်သူတို့နှစ်ယောက်စလုံးဟာစကကြီးစကကြီးတွေပြောပြီးမာနာတစ်ခွဲသားနဲ့နေတဲ့ကြတဲ့သူတွေဖြစ်ပါတယ်။တကယ်လို့ဇလာတန်ဟာရိုင်အိုလာနဲ့မတွေ့ခင်ဘူးဆိုရင်သူပါရီဆက်ဖြစ်နေမလဲ။ဇလာတန်ဒီတိုင်းဖြင်းဖြင်းထန်ထန်လေးကြည့်မယ်လို့ထင်ပါလား။ဘောလုံးသမိုင်းတစ်လျှောက်မှာဇလာတန်ဟာအောင်မြင်မှုအမှတ်သားတွေကိုစိုက်ထူနိုင်ခဲ့ပါတယ်။သူဟာမော်ဒန်ဘောလုံးလောကရဲ့ကဏ္ဍဝင်ကစားသမားတစ်ဦးဆိုလည်းဟုတ်ပါတယ်။ဒါပေမဲ့ဒါရင်အားလုံးကရိုင်အိုလာနဲ့အတူတူတွဲခဲ့လို့ဖြစ်ခဲ့တယ်ဆိုတာကိုတော့မေ့ထားလို့မရပါဘူး။